မင်္ဂလာပါရှင်ချင်းဒီနေ့ရှင်ချင်းဘန်ကောက်မှာနေတဲ့အခန်းလေးပေါ့နော်အာကွန်ဒိုကတော့မနေဖြစ်သေးဘူးဟိုသူများငှားထားရပေါ့နော်ရှင်ချင်းကဒီမှာဆက်မွေးအဖေအိမ်မှာပဲပေါ့နော်သူကသူတို့ကလမ်းမတက်မှာမှာအောက်မှာဆိုင်ရှိရဲ့အပေါ်တက်မှာအဲလေးတက်ဆိုတော့အထက်ကြီးအများကြီးဆိုတော့ရှင်ချင်းကအဲ့မှာတစ်ထပ်မှာနေရပေါ့နော်အဲဟိုသူတို့မောင်နှမကြီးအားလုံးကသူတို့အိမ်နေနဲ့သူတို့ရှိကြရဲဆိုတော့ဒီမှာလွတ်နေရဆိုတော့ကိုယ်ကနေရပေါ့နော်အဲအောက်မှာတော့ဆိုင်ရှိရဲ့အိမ်ကတော့နည်းနည်းတော့အာလမ်းမတဲ့မှာမှအဲ့လိုအရင်ဟိုးအရင်နေရတိုက်ခဲဆိုနေနေတော့ဟောင်းတာပေါ့နော်ဒါပေမဲ့လို့ကြဲတော့အဆင်ပြေပါတယ်တော်မများကတော့အနာကြီးလေဒီမှာရှေးဖီးသားပေါ့နော်ပစ္စည်းတော်တော်များများကတော့ဟိုအဲဆမ်မွန်ဝယ်ပေးထားတာညားတယ်ကိုယ့်ဘက်ကိုဝယ်ရရင်လည်းရှိရပေါ့နော်ပြပြပေးပါမယ်ကျတော့အောက်ကတက်လာရင်ဒါပထမတက်မှာပေါ့နော်ရှင်စင်းနေဒါပစ္စည်းပို့ရတဲ့ဒါ live တွေပဲလွှင့်နေဟာဒါရှင်စင်းဖက်နဲ့တည်ဒါအမိုက်ပုံးဒါကျအဝိရှော်နေဟာပေါ့နော်အခန်းတော့ဒီဟာလေးပါပဲအဲကွန်လေးရယ်ပန်ကာလေးရယ်ဒီနိုင်လေးရယ်ငါကိုရှိပြီးသားပေါ့နော်ကျန်နိုင်ရတော့ရှင်စင်းရောက်မှဝယ်ထားတဲ့ဟာလေးတွေပေါ့ဒီဝင်ချင်းမှာဆိုလို့ရှိရင်ဒီမှာဒီအယုတ်ကိုပထမမဝယ်ရဲဘူးကြောက်လို့လေအဲနောက်ကျတော့မှ live saver လွှင့်မယ်ဆိုမှအဲမဖြစ်သေးပါဘူးဝင်မယ်ဆိုဝယ်လိုက်တာပေါ့နော်ဒါ live flowing လုပ်တဲ့ဟာလေးမီးဘူးရယ်မီးဘူး stanley ရယ်ဒါလေ့ကျင့်ရလုပ်တဲ့သူဆိုတော့ယောဂပေါ့နော်ယောဂမက်လီဒါတော့မရှိမဖြစ်ပေါ့ဒီစပွဲကကြတော့အပြင်ကပြန်လာတာဖြစ်ပြင်သွားဖြစ် tea တို့ mask တို့အလိုလွယ်တကူယူလို့ရတယ်ပြီးတော့အလို mug တေးပေါ့နော်အခုတော့ mug ကလေးကနည်းနည်းပဲရှိရေဘူးတို့ tissue အလိုအလွယ်တင်လို့ရတဲ့ဟာလေးထားတယ်ပေါ့နော်ဒါတော့ high food လုပ်တဲ့ကြဲလေးပါဒါတော့ safe box ပေါ့နော်ဒီထဲမှာအလိုလိန်စေးတွေချင်းမလားအဲချင်းကိုင်းမှာဆိုလို့ဖြန့်တာဖြစ်ပြီးချင်းတော့မရှိဘူးဒါပေမဲ့ရှိခိန်ပေါ့နော်အလိုမျိုးဒါကြတော့ဟိုပေါ့နော်မသုံးရဒီ cosmetic ဒီရှင်ကလို့ discount ချရဲဆိုကြိုကြိုဝယ်ထားတာသုံးတဲ့ဟာအကုန်လုံးလေအဲ့လို discount ချရဲဆိုတန်လို့ကြိုကြိုဝယ်ထားတာဟိုတော့တော့ဒီဘက်ကကြတိတ်မဝိဖြစ်တဲ့ဟာတွေဟိုဘက်ကကြပိုဝိဖြစ်တဲ့ဟာတွေပေါ့နော်အဲအဲ့လိုလိထားတာဒါတော့ underwear တွေနောက်ဒီလိုမျိုးအဲရင်ကန်တို့ bra တို့အဲ့လိုမျိုးလိထားတယ်ပေါ့နော်နောက်ဒီ single ကကြတော့ရဝယ်ထားမှကြဒီအစားကဒီမှာစပွဲတစ်လုံးနောက်ကြစပွဲကမလို့ဆိုစပွဲကိုထုတ်လိုက်ပြီးတော့ဟိုဒီခုံလေးနဲ့ပေါ့နော်စာအုပ်ဖတ်တယ်ဆိုတော့ဒီနေ့စာအုပ်ကလေးရန်ငွတ်ယူလာရှိရယ်နောက်ထပ်မှထားရလည်းရှိတယ်စာအုပ်ဖတ်ရတိုက်တော့စာအုပ်ကလေးထားထားတယ်အဲစိတ်ကူးရင်ထားကွန်ဒိုရောက်ရင်တော့စာအုပ်စင်ကိုရှယ်ထားမယ်ပေါ့နော်အဲအဲ့လိုပစ္စည်းဆိုလို့တသက်ရလေးထားရတိုက်တယ်ဒါကြတော့လေဟိုဒီလိုမျိုးမွေးတဲ့ဖျောင်းထဲမှာဖျောင်းပေါ့နော်သူကအနံ့ပါပြီဒါဆိုတော့အဲမီးထွင်းကြတော့မီးရအနေများတော့ဒီလိုလန့်လေးကအပူချိန်ရှိအဲ့အပူနဲ့ဒီဒီဟာလေးကပျော်သွားပြီးတော့အနံ့လေးရတယ်ပေါ့နော်တိတ်တော့အကြိုက်မထုံတနအီလောက်ပဲအဲ့ဒါလေးထုံနေပေါ့နော်အဲ့တော့အလောက်လောက်တဲ့စပွဲလေးပါအာဒါမော်နီတာနဲ့ဒီဒီဖုန်းနဲ့ကိုချိတ်တယ်ချိတ်ပြီးတော့ဒီကီးပတ်ရဲ့စပီကာရဲ့မောက်စ်ရဲ့ဟိုကြောင့်ဘလူးတူးနဲ့ချိတ်ပြီးတော့အဲ့လိုမျိုးအလောက်လောက်တဲ့သရှင်းနာထောင်နဲ့ရုပ်ရှင်ကြီးရဲ့အကောင်ဒီမှာပဲ Netflix ကြည့်တယ်ကိုရီးယားကကြည့်ရှိသမျှအကုန်ဒီမှာပဲအမေနဲ့စီးရင်လုပ်လို့ဆိုလဲဒီမှာပဲအကုန်စီးရင်ကဖုန်းထဲမှာပဲထည့်ထားတာပေါ့နော်အဲဒါလေးကကြတော့အမှတ်တရပေါ့နော်ရှင်စီးရင်က stitch အရင်ကြိုက်တယ်ဇလန်း character အရင်ကြိုက်တယ်ဆိုတော့တငယ်ချင်းကအဲတည်တယ်ဒါ best friend ပေါ့နော် best friend ကပေးထားတဲ့အဲ့ဟိုသူကဘန်ကောက်လာလာခဏီမှာလက်ဆောင်ပေးထားတဲ့ဟာလေးပေါ့နော်အရင်သဘောကျတယ်ဒါလေးကိုပေါ့နော်အိမ်ပြောင်းလို့ရှိနေတာကိုအိမ်ရှိကမ်းမှာရှေ့ထားထားမယ်ပေါ့နော်ဒါကတော့ပေါ့နော်တချင်းဆိုတဲ့မိုက်လေးပါအာဒါလေးကကြတော့ဒီမှာဒီနားကကြတော့တကယ်တော့ဒီမှာဟိုမိုက်ထားတာပဲမြဲတကယ်ဆိုလို့တိတ်အဆင်မပြေဘူးဘာဖြစ်လို့လဲဆိုတော့သူကဟိုဒီလမ်းမှာတန်းဆိုတော့နည်းနည်းဆူတော့လေတကယ်နဲ့အတန်သွင်းရင်တော့တခါတလီကြလို့ရှိရင်တော့တိတ်စိတ်နေချင်းဆိုတော့တွင်းလို့အဆင်ပြေတယ်ဒါပေမဲ့လမ်းမှာတန်းဆိုတော့တအားဆူခိုင်ကြလို့ရှိရင်တိတ်စင်မပြေဘူးပေါ့နော်အဲဒါပေမဲ့လည်းဒီနားလေးကထားလို့အဆင်ပြေဒီနားမှာထားထားတာပါလိုမျိုးအနှွေးတဲ့တွေရှိတယ်နောက်ဟိုပေါ့အိတ်ကလေးတွေရှိတယ်တိတ်မဝိဖြစ်တဲ့ဟာတွေရှိတယ်ဆာဝက်ဆာရန်တွေအဲ့လိုမျိုးဒီထဲမှာထည့်ထားတာပေါ့နော်ဒါရှင်တင်ဒီကိုပြောင်းလာမယ်လို့တော့ဒါကကိုနဲ့ဒီထဲမှာပစ္စည်းထည့်ပြီးပို့လိုက်တာအမှတ်တရဒါရန်ကုန်နဲ့ကပုံပေါ့နော်ဒါကကြတော့အဲဗာလေ hair dryer ရဲ့နောက်စပင်လိုမျိုးဒါကြာ volume up တဲ့ set ကလေးပေါ့နော်သူကဒီလို B ပုံစံလေးပေါ့အဲ့မဲ့အပူပေးလိုက်လို့ရှိရင်လိုမျိုး B ဖြစ်လိုက်ကွကွလေးဖြစ်သွားတယ်အဲ့လိုမျိုးပေါ့နော်ဒါကကြာတော့အသွင်းကျိုးတွေဒီလိုထည့်ထားအဲ့လိုအသွင်းကျိုးတွေနှစ်ချက်တွေအဲ့လိုပတိတွေအကုန်လုံးအဲ့လိုဒီထဲမှာထည့်ထားတယ်ဒါတော့ high flow လုပ်တဲ့ set ကလေးပေါ့နော်ဒါကတော့အမြဲတမ်းလို့လို့အချိန်ကုန်ဖြစ်တဲ့မန်နီကုန်ရှိဖြစ်ပါတယ်။ဒီစင်သုံးတဲ့ lotions တွေပေါ့နော် lotions တွေအမြဲယူလိမ့်နေပြီးတော့နည်းနည်းနေအောင်ထိမှာဆိုလို့အကအကွယ်နဲ့ထားလာတာပေါ့နော်။ဒါကတော့သ
တော့နေရဲ့ cosmetic လေးထားထားတယ်ဒီပေါ်ဆုံးမှာအကြတော့အဲ့လိုဘီးရှိမယ်ပြီးတော့အဲ့လိုရှင်ရှင်အဲ့လိုပစ္စည်းရေရှုပ်နေမှကြိုက်တော့ဒါဆိုကလစ်ဆိုကလစ်ခေါင်းစည်းကြိုးဆိုခေါင်းစည်းကြိုးလို့ထည့်ထားပါဘောနော်ဘီးကုတ်ဆိုလည်းဘီးကုတ်ကလည်းနှစ်ခုပဲရှိပါတယ်အဲ့လိုမျိုးထည့်ထားရယ်ဘောနော်ဒီမှာကတော့ဒီလိုလေးပါဒါကတော့နာယီ box လေးအထဲမှာနာယီ3ခုလောက်ဒီထဲမှာပဲထည့်ထားတယ်ဒါကတော့ nugget ပူပြီးပေါ့နော်ဒီရဲ့မှန်နေကုန်ပေါ့နော်တုံးနေ cosmetic လေးရှိရဲဒါဆိုလို့ရှိရင်ကြာနှက်ခမ်းနေဒီမျက်တောင်ကိုရိအဲ့လိုဟာကြီးပဲထားထားတယ်ဒါကတော့ color check ကလေးနဲ့ဒီ brush လေးထားတာပေါ့နော်ဒါကကြာတိတ်မသုံးပြတဲ့ဟာလေးအောက်မှာထားတဲ့နောက်ရွှေဘူးလေးပါလေးထားထားတာပေါ့နော်ဒါကတော့အိယာလေးပါနော်ဒီရုပ်နေနှစ်ရုပ်ကကြာရှင်စင်အဲဘန်ကောက်လာမယ်ဆိုတော့တငင်ချင်းနေကအယုတ်ောက်ပြီးတော့ထည့်ပေးလိုက်တဲ့အယုတ်ကလေးအဲ့အယုတ်နှစ်ရုပ်ဖတ်ပြီးတော့လည်းငိုရတည်ရောက်ရောက်ချင်းတော့ပါလေဒီမှာဒါရှိသည်ဖက်အိတ်တဲ့ကောင်လေးပေါ့နော်ဘာဖြစ်လို့ဒီကောင်ဝဲလိုက်လဲဆိုတော့အခုခုလေးကအမွှေးထူတယ်အမွှေးထူတဲ့အယုတ်ကိုဝင်သူ့တတိယနေမှာဆိုလို့အမွှေးမပါတဲ့ကောင်ဝဲပြီးတော့တကူတကဝဲထားတာပေါ့နော်အေးခင်းကတော့အရင်ယူစိမ့်နေပေါ့နော်ဟိုဟိုဒါပေမဲ့လို့ဟိုအယုတ်နဲ့ဟာကြီးကြောက်လဲအခန်းရှုပ်သွားမှာဆိုတော့ဗျောင်မာလိုက်တာဗျောင်မာပြီးတော့ဒါဖုန်းထဲမှာမလို့လေပြပြပြောမလဲလို့အချောင်းကစိမ့်စိမ့်စိမ့်အောင်မလှတဲ့စိမ့်အောင်ဖြစ်နေတာပေါ့နော်တကယ်တဲ့အပြင်မှာကြောက်စိမ့်လေးလိုမျိုးအချောင်းလေးလှတယ်အချောင်းလေးလှအေးခိဘက်ကကာကွယ်ပြောဆိုနေအဲဒါရှင်းစင်အခန်းရဲ့ vlog လေးပါဒီခန်းထဲမှာပဲနေတယ်ဒီခန်းထဲမှာပဲအလုပ်လုပ်တယ်ဒီခန်းထဲမှာအဲ live save ပဲလွှင့်တာများတယ်ပေါ့နော်အဲ shopping center မသွားပြီဘူးဆိုရင်ဒီခန်းမှာပဲအချိန်ကုန်တာများတယ်တခြားခန်းနေရှိရအောင်မှာလည်းဆိုင်ရှိရဆိုပေမဲ့အဲဆမင်းစားရဲ့အချိန်နောက်ပြီးတော့ရေချိုးပါညာလောက်ပဲအခန်းပြင်ထွက်တာများတယ်ပုံမှန်ဆိုတော့ဒီခန်းထဲနေမေးပြတာများရေပေါ့နော်အဲတော့ now vlog ကြလို့ရှိရင်ကြတော့ရှင်စင်ကဒီ skin care နဲ့ပတ်သက်ပြီးတော့အဲပေါ့နော်တေချာအသေးစိတ်လေးဟိုတင်မှုရှိပါတယ်နောက်ပိုင်းဗီဒီယိုလေးလည်းထပ်ပြီးတော့တင်မှုရှိပါတယ်ရှင်ဒီဗီဒီယိုလေးကြည့်ပြီးကြလို့ကျေးဇူးများကြီးတင်ပါတယ်အကွန်ဒိုတော်တော်များများကွန်ဒိုဝယ်လိုက်တယ်ဆိုတော့ကွန်ဒိုမပြောင်းနေသေးဘူးလားပေါ့နော်ဆိုတော့ကွန်ဒိုကကြာရှင်စင်မိသားစုနဲ့အတူတူနေချင်တာပေါ့နော်တယောက်တစ်ချက်ကြတော့ဖိုးခါရင်းများတယ်ပြီးရဲ့ခါကြတော့လို့လည်းမလို့သေးဘူးပေါ့နော်ဒီမှာကျနေစီဆိုင်ချင်းကြီးအဆင်ပြေဆိုတော့ပြီးတော့ဒီခန်းလေးကိုလည်းတကယ်ဟိုနှစ်နှစ်လောက်ရှိပြီဆိုတော့တန်ရောင်းနေဖြစ်နေပြီဆိုတော့ဒီခန်းလေးမှာပဲဆက်ပြီးတော့နေပါမယ်နောက်ထပ် vlog တွေလည်းဒီခန်းလေးမှာအများကြီးရိုက်ပါအောင်မယ်ရှင်ကျေးဇူးအများကြီးတင်ပါတယ်